ုံးမေးစီရပါလောလောလောပဲမရှိရနေငါလောပဲအနောယထာရက်ကွယ်နေမြေ7ရွာ7ရေတက်နေပါတယ်လူမှုကေသရေးတွေလာကြလာကူညီကြပါဦးလူမှုကေသရေးစကန်လူတွေလာကူညီကြပါဦးမိသက်တွေလည်းလာကူညီကြပါဦးလို့အိမ်နေမြုပ်တော့မယ်အိမ်နေမြုပ်တော့မယ်အဲကြည့်ကြပါဦးအိမ်နေမြုပ်တော့မယ်လာကူညီကြပါဦးလာကူညီကြပါဦးလာကူညီကြပါဦးလူမှုအနေနဲ့ရေးနေမိသက်တွေရေစကန်နေလာကူညီကြပါအောင်သမားရဲ့ပြီးရောဟမ်သမားရဲ့ပြီးသမားရဲ့ပြီး